အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ Lesson-18 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်2ရဲ့နံပါတ်5ကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်5 3/5 plus 1/25 into 50/32 by 3/5 minus 1/25 by 1/2/5 လို့ပေးထားပါတယ်ခွင်းထဲကကိန်းကိုရင်ဖြည့်ရှင်းပါမယ်ဘုံပိုင်းကြီး25ထားပါမယ်ပိုင်းကြီးကို5နဲ့မြောက်ပိုင်းဝေကိုလည်း5နဲ့မြောက်ပါတယ်9 3 15ပါ50 plus 1ပဲဖြစ်ပါတယ်ခွင်းထဲကကိန်းကိုဖြည့်ရှင်းပါမယ်ဘုံပိုင်းကြီးကို25ထားပါမယ်ပိုင်းကြီးကို5နဲ့မြောက်ပိုင်းဝေကိုလည်း5နဲ့မြောက်ပါတယ်9 3 15ပါ50 minus 1ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်60/25ပဲဖြစ်ပါတယ် into 50/32ပါပိုင်းခြေမှာခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်40/25ပဲဖြစ်ပါတယ်အစားကိုအမြောက်ပြောင်းနောက်ကိန်းကိုပြောင်းမြန်လှန်လို့ရရှိလာသောတန်ဖိုးသည်5/7ပဲဖြစ်ပါတယ်ခြေစရာတန်ဖိုးရှိပါတယ်9တက်လီ9ပါ9 9လီ25ပါခွန်တက်လီခွန်မှာခွန်နှစ်လီ14ပါ16တက်လီ16ပါ16နှစ်လီ32ပါ9နဲ့ကျင်းလို့ရပါတယ်9 3လီ15ပါ9 9လီ25ပဲဖြစ်ပါတယ်ပိုင်းဝေတန်ဖိုးအားလုံးဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်3/10ပဲဖြစ်ပါတယ်ပိုင်းခြေတန်ဖိုးအားလုံးဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်2/5ပဲဖြစ်ပါတယ်ခြေစရာတန်ဖိုးရှိပါတယ်ဝေချင်းခြေလို့ရပါတယ်ခြေချင်းခြေလို့ရပါတယ်9တက်လီ9ပါ9နှစ်လီ30ပါရရှိလာသောတန်ဖိုးကိုပြောပါဆိုရင်ပိုင်းဝေဤတန်ဖိုးသည်3/2ပါဆရာတို့အစားကိုအမြောက်ပြောင်းပါမယ်အောက်ကိန်းကိုပြောင်းမြန်လှန်ပါမယ်အောက်ကိန်းတန်ဖိုးသည်2ပါပြောင်းမြန်လှန်လို့ရရှိလာသောတန်ဖိုးသည်1/2ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ရရှိလာသောတန်ဖိုးကိုပြောပါဆိုရင်3/4ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ